မေမင်္ဂလာပါ DMC မြန်မာ Ipoh Devotional အားနေပြီးတော့အားလုံးကိုပြန်လည်ပြီးတော့ကျေးဇူးပါတယ်အရောက်ချင်းစင်တိုင်းနေ့တွေမှာဖရိုက်စကားနားထောင်ခြင်းနှုတ်ကိုယ်တော်နားထောင်ခြင်း Devotional နားထောင်ခြင်းအဖြစ်နေ့တိုင်းမှာဖရိုက်စကားပြောခြင်းနေခံစားမယ်အသက်တာထဲမှာတိဆောက်ခြင်းနေရှိမယ်လို့ကျွန်တော်ယုံကြည်တာဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်အသက်တာထဲမှာနေ့တိုင်းဖရိုက်စကားပြောခြင်းနေဖရိုက်ရဲ့အတန်ကိုကျွန်တော်နေ့တိုင်းမှာပို့ပြီးတော့ကြားဖွင့်တဲ့လိုအပ်တာဖြစ်ပါတယ် Hallelujah ကျွန်တော်ဒီနေ့မှာကျွန်တော်အသက်တာထဲမှာတီကြည်တော်သူစရိတ်ကောင်းစင်နဲ့ပြောပြချင်တာဖြစ်ပါတယ်ဘယ်လိုလူတွေကတီကြည်တော်သူဖြစ်တယ်လဲတီကြည်တော်စိတ်တဘောဆိုတာဘာကြီးဘာကိုပြောတာလဲအနှဲငယ်ကျွန်တော်ဝေမျှချင်တာဖြစ်ပါတယ်ဟာလေလုယာဒါဝိဂျမ်းစာထဲမှာဒါဝိအသက်တာထဲမှာရှောလုရှင်ဘုရင်ကသူ့ကိုတတ်ဖို့ရန်အတွက်အကျဉ်းချင်းထွက်ပြေးခဲ့ရတဲ့တိမ်းရှောင်ခဲ့ရတဲ့ကာလတစ်ခုရှိခဲ့တာဖြစ်ပါတယ်တိမ်းရှောင်ရာကာလသူပြေးရကာလမှာဒါဝိကသူကြုံရတဲ့အရာခသိန်းတွေပေါ်မှာသူဖြစ်တန်းရတဲ့ဒီခက်ခဲရကာလကိုသူဘယ်လိုတည်ကြည်စွာနဲ့သူဘယ်လိုကြော်ဖြစ်နိုင်ခဲ့တယ်လဲဟာလေလုယာကျွန်တော်တစ်တာထဲမှာလည်းတချို့သောသူတွေကျွန်တော်တို့အခုရင်ဆိုင်ရတဲ့အရာတွေတချို့နဲ့เนาะတယောက်နဲ့တယောက်တော့သူချင်မှသူလင်းမယ်ဒါပေမဲ့ဒီအရာတွေကျွန်တော်ကြုံတွေ့ရတဲ့အခြေအနေတွေအစင်မပြေမှုတွေเนาะစိန်ခေါ်မှုတွေဒီအရာကိုကျွန်တော်တည်ကြည်သောစိတ်တော်နဲ့ဘယ်လိုကြော်ဖြတ်နိုင်မလဲ။တချို့သောသူတွေတော့ကျမ်းမာရေးကြောင့်တော့တချို့သောသူတွေတော့စီးပွားရေးကြောင့်တော့တချို့သောသူတွေတော့လုပ်ငန်းလုပ်ကိုင်တဲ့အခါမှာကိုယ့်ရဲ့လုပ်ငန်းထဲမှာအဆင်မပြေမှုတွေရှိကောင်းရှိနိုင်တယ်။တော့တချို့သောသူတွေမိသားစုထဲမှာအဆင်မပြေမှုတွေရှိကောင်းရှိနိုင်တယ်။အထူးသဖြင့်ကျွန်တော်မြန်မာနိုင်ငံမှာဒီလိုဖြစ်နေတဲ့ကာလမှာကျွန်တော်တည်ကြည်စွာနဲ့တော့ဘယ်လိုကြော်ဖြတ်နိုင်မလဲ။ဆလနာမ59အပိုင်ငယ်ငါမှာအိုဖရာသည်ကောင်းကင်မြင့်ဒီထက်ကိုတော်ကြီးမြင့်တော်မူစေသည်မြေကြီးတပြင်လုံးကိုဘုံတော်လွှမ်းမိုးပါစေသည်သူတို့သည်ငါတော်ရလမ်း၌ကြော့ကွင်းကိုပြင်ဆင်ကြပြီးငါဝိညာဉ်သည်နှိမ်ချလက်ရှိ၏ငါရှိ၌တွင်းကိုတူးကြပြီးမှကိုတူးတော်တွင်းထဲသို့ကိုကြကြပြီးကျွန်တော်ရဲ့နေ့တိုင်းအသက်ရှင်တဲ့ခါမှာအမြဲတမ်းတော့စိန်ခေါ်မှုတွေရှိတယ်အတိတ်ကာလမှာကျွန်တော်ဖြစ်တန်းခဲ့တဲ့ခက်ခဲတဲ့အရာတွေစိန်ခေါ်မှုတွေများစွာလဲကျွန်တော်ဖျားခင်ရဲ့ဂျေဇုတို့ကြောင့်အောင်မြင်ချင်းခွင့်ရခဲ့တယ်ဟာလေလုယာဟာလေလုယာလာမယ့်မနေ့ပြန်လာမယ့်တစ်ဖက်ကမှာလာမယ့်ရှေ့ဆက်နာကမှာလဲကျွန်တော်နေ့တိုင်းမှာအတိတ်သောစိန်ခေါ်မှုတွေဆက်လက်ပြီးတော့ရင်ဆိုင်ရအောင်မှာဖြစ်ပါတယ်Hallelujah. အသေးအကြုံတည်နေတဲ့ကျွန်တော်ရင်ဆိုင်ရမယ်။ဒီအရာတွေကိုလည်းတော့အောင်မြင်ဖွင့်တွေ့အတ္တတားထဲမှာရေးကြည့်တယ်။အောင်မြင်တာနဲ့အလျောက်ကျွန်တော်တက်တာထဲမှာနောက်ထပ်တော့ဘဝထဲမှာတော့ဘဝရဲ့စိန်ခေါ်မှုတွေ level တစ်စိမ့်ပြတစ်စိမ့်မြင့်တဲ့အရာတွေကျွန်တော်ကြော်ဖြတ်တဲ့ခါမှာတော့ဘယ်လိုကြော်ဖြတ်နိုင်မလဲ။ကျွန်တော်တက်တာထဲမှာအပိုင်ငယ်ခုမှာအိုးဖခင်တခင်အကျွန်ုပ်ဒီတည်ကြည်ပါ၏အကျွန်ုပ်နှလုံးဒီတည်ကြည်ပါ၏တခြင်းဆိုပါမည်ချီးမွမ်းထောမနာပြုပါမည်ဒါဝိဒ်ကပြောတယ်ရှောလုကသူ့ကိုတတ်ဖွင့်တဲ့အနောက်ရှက်ပေးတဲ့ခါမှာအချင်းချင်းလိုက်တဲ့ခါမှာဒါဝိဒ်ကဒီမှာဘာဖော်ပြလဲဆိုတော့ကိုရောတဲ့ကျွန်တော်ရဲ့စိတ်တော်ကတည်ကြည်ပါတယ်တဲ့ကျွန်တော်ကတဆုံတစ်ခုယင်ဆိုင်ရတဲ့ခါမှာစိန်ခေါ်မှုတွေနော်စိုးရင်စရာတွေတရင်စကားတစ်ခုခုကျွန်တော်ကြားတဲ့ခါမှာအယုံဆုံးကျွန်တော်ဘာလို့လိမ့်ရှိလဲဆိုလို့ရှိရင်ဟာဒီတရင်စကားတော့ကျွန်တော်တို့ကိုနောက်ရှစ်တော့မှာပဲကျွန်တော်တို့အစင်မပြေမှုတွေဖြစ်စေတော့မှာပဲဒီဟာကြုံလာပြီဆိုလို့ရှိရင်ကျွန်တော်ယဉ်ဆိုင်နိုင်မလားကြော်ဖြစ်နိုင်မလားဆိုပြီးတော့ကျွန်တော်လူတွေကနော်တရင်စကားတစ်ခုခုရှိတိုင်းမှာအနုလက္ခဏာကျွန်တော်ကမလုံနိုင်ဘူးမတတ်နိုင်ဘူးဆိုတော့အသွေးခေါ်ဘက်ကနေပြီးတော့စပြီးတော့တွေးတဲ့အရာပုံများတယ်ကျွန်တော်တို့တက်တာတွေမှာ
ဒါဝိဒ်ကတော့ဘယ်လိုဆုံးဖြတ်တယ်လဲဆိုလို့ရှိရင်သူ့ရဲ့ဘဝမှာเนาะသူ့ရဲ့ဘေးပတ်ဝန်းကျင်မှာသူ့ကိုဒုက္ခပေးဖွင့်တဲ့เนาะရှောလူရဲ့စစ်သားတွေကလိုက်ရှာတယ်ဒါပေမဲ့ဒါဝိဒ်ဘယ်လိုဆုံးဖြတ်လဲကျွန်တော်ရဲ့စိတ်နှလုံးကတည်ကြည်တယ်တဲ့ဟာလေလုယာကျွန်တော်ရဲ့စိတ်နှလုံးကတည်ကြည်တယ်ဖခင်နာမကိုချီးမွမ်းမယ်ဖခင်ခင်ကိုကိုးကွယ်မယ်ဟာလေလုယာဟာလေလုယာမိတ်ဆွေကျွန်တော်ခက်ခဲရာကာလမှာအခက်ခဲတွေကျွန်တော်ရင်ဆိုင်ရတဲ့ချိန်မှာစိန်ခုံမှုတွေရင်ဆိုင်ရတဲ့ခါမှာအစင်မပြေမှုတွေရင်ဆိုင်ရတဲ့ခါမှာပို့ပြီးတော့ဖခင်ကိုချီးမွမ်းဖို့ရန်အတွက်ကျွန်တော်ဆုံးဖြတ်ရမှာဖြစ်ပါတယ်ဟာလေလုယာဒါဝိဒ်ကတော့အဲ့လိုစိန်ခုံမှုတွေအခက်ခဲတွေရင်ဆိုင်တဲ့ခါမှာကြောက်ရွံ့ခြင်းကိုနေရာမပေးဘူးဟာလေလုယာဘယ်လိုဆုံးဖြတ်လဲဆိုတော့ဖခင်ကကျွန်တော်နဲ့အတူရှိတယ်ဟာလေလုယာမိတ်ဆွေဖခင်ရဲ့သားသမီးတွေယုံကြည်သူတွေကျွန်တော်တို့နဲ့အတူဖခင်ရှိနေတာဖြစ်ပါတယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ဘလို့ဆုံးဖြတ်ရမလဲဖခင်ကိုချီးမွမ်းမယ်ဟာလေလုယာဖခင်ကိုချီးမွမ်းမယ်ဖခင်ကိုကောင်းချီးပေးမယ်ဟာလေလုယာဖခင်ကိုချီးမွမ်းဖို့ရန်အတွက်ဖခင်ကိုကိုးကွယ်ဖို့ရန်အတွက်ဖခင်နဲ့အချင်းယူဖို့ရန်အတွက်ဆုံးဖြတ်ချက်ချတော်သူတွေဒီတည်ကြည်သောစိတ်တော်ရရှိမှာဖြစ်ပါတယ်ကြောက်ရွံ့ခြင်းနေနေရာမရတော့ဟာလေလုယာအတ္တတားထဲမှာကြောက်ရွံ့ခြင်းကိုနေရာမပေးဘဲနဲ့ဖခင်ခြင်းကိုနေရာပေးဖို့ရန်အတွက်ဖခင်နဲ့သက်ဆိုင်တဲ့အရာချီးမွမ်းကိုးကွယ်ခြင်းနေဖခင်ထံသုံးဝင်တဲ့အရာတွေကျွန်တော်အတ္တတားထဲမှာနေရာပေးရမှာဖြစ်ပါတယ်ဟာလေလုယာကျမ်းစာထဲမှာဘာဆက်လက်ပြီးတော့ဖော်ပြထားတယ်လဲဆိုလို့ရှိရင်အပိုင်ငယ်ရှိမှာအိုးငါဝိညာဉ်နိုးလော့တယောနဲ့ဆောင်းလို့နိုးကြလော့ငါလဲစောစောနိုးမိဟာလေလုယာဒါဝိဒ်ကလူတွေအမြင်မှာလူတွေရဲ့ရှေ့မှာကြားကောင်းယုံနဲ့ဒီလိုပြောတာမဟုတ်ပါဘူးအတွင်းဝိညာဉ်ထဲကဝါအတွင်းဝိညာဉ်ထဲမှာဝါဖယားကိုတောင်းတယ်ဖခင်ကိုကိုးကွယ်ဖို့အတွက်အတွင်းစိတ်တဘောကနေပြီးတော့မှဖခင်ရှင်ကိုချီးမွမ်းဖို့အတွက်သူဆုံးဖြတ်ချက်ချတယ်။သူ့ရဲ့အသွင်းဝိညာဉ်ကိုလည်းနိုးစော်တယ်။ဟာလေလုယာ။ဟာလေလုယာ။မိတ်ဆွေကျွန်တော်အပေါ်ယံနဲ့ပဲဖခင်ကိုချီးမွမ်းကိုးကွယ်ရဆိုရှင်ဒါတည်ကြည်သောစိတ်တဘောရမှာမဟုတ်ဘူး။ဒါမဲ့ကိုယ့်ရဲ့နှလုံးသားအသွင်းကနေဖခင်ကိုချီးမွမ်းကိုးကွယ်ရဖခင်ကိုနော်ဖျားရှိမှာတိုးဝင်ဖွင့်တဲ့ဆုံးဖြတ်ချတဲ့ကိုယ့်ရဲ့စိတ်ကောကိုယ့်ရဲ့ဝိညာဉ်ကိုယ့်ရဲ့ခန္ဓာရောဖျားကိုအမြဲတမ်းကျွန်တော်တို့ဖျားရှိမှာတိုးဝင်ပြီးတော့ချီးမွမ်းကိုယ်ကိုယ်ရဖျားနဲ့အချင်းယူမယ်ဆိုလို့ရှိရင်ကျွန်တော်အတ္တတာဘဝတစ်လျှောက်လုံးဒီအမြဲတမ်းတည်ကြည်ရတဲ့ခွင့်ရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့စိတ်ထဲမှာရောအသွေးခေါ်ထဲမှာရောနှလုံးသားထဲမှာရောထိုးချောက်ယွင်စေတဲ့အရာတွေကကိုယ့်ကိုမလွမ်းမိုးတော့ဖျားရဲ့နှုတ်ကပတော်ပဲလွမ်းမိုးလာတယ်Hallelujah. ဖယားစကားဒီနှုတ်ကပတော်ပဲကျွန်တော်တက်တာလွမ်းမိုးလာတဲ့ခါမှာလေဝဲလဲရပဲမှာနော်လူတဲ့အထောင်တောင်းလဲပြီမဲ့ဖယားရဲ့စကားကကျွန်တော်တို့ကိုစောင့်ရှောက်มาဖြစ်ပါတယ် Hallelujah. ဒီဖယားစကားကကျွန်တော်ကိုလုံခြုံစေတာဖြစ်ပါတယ် Hallelujah. Hallelujah. ဒါကြောင့်ကျွန်တော်နေ့တိုင်းမှာကျွန်တော်နှိုးဆော်ရမယ်ကိုယ့်ကိုယ်ကိုနှိုးဆော်ရမယ်ဖယားနဲ့အချင်းယူပွင့်အတွက်ဖယားကိုချီးမွမ်းကိုယ်ကိုယ်ဖို့ရန်အတွက်ချီးမွမ်းကိုယ်ကိုယ်တဲ့ခါမှာဖယားရဲ့နှလုံးသားဖယားရဲ့စိတ်တော်ကိုယ့်ရဲ့အတ္တတားထဲမှာနူးညွတ်ခြင်းတွေဝိညာဉ်ထဲမှာလန်းဆန်းခြင်းတွေဝိညာဉ်ထဲမှာပြန်လဲပြီးတော့အားနေနေတဲ့အခြေအနေကနေပြီးတော့အားကြီးတော်သူဖြစ်လာစေ။ဟာလေလုယာ။ဟာလေလုယာ။မိတ်ဆွေဖယားကကျွန်တော်အတ္တတားထဲမှာတည်ကြည်တော်သူဖြစ်စေခြင်းပဲ။ကျွန်တော်ကိုယ့်ကိုယ်ကိုအမြဲတမ်းဖယားနဲ့အချင်းယူဖွင့်အတွက်နှိုးဆော်ရအောင်။ဟာလေလုယာ။အာမင်။ပိုင်ငယ်ကိုမှာအောထာရဖယားပရိသတ်အလယ်၌ကိုရောကိုချီးမွမ်းပါမည်လူမျိုးတို့တွင်ကိုရောအားထောမနာတခြင်းဆိုပါမည်ဘာစပြောလဲဆိုတော့ပရိသတ်အလယ်မှာတဲ့ကိုရောကိုချီးမွမ်းမယ်လူမျိုးများထဲမှာလူအများကြီးထဲမှာတဲ့ကိုရောအားထောမနာတခြင်းဆိုမယ်ကျွန်တော်ရဲ့အတ္တထဲထဲမှာနော်ကိုယ့်ရဲ့အစင်မပြေမှုတွေနော်ကိုယ့်ရဲ့လိုအပ်မှုတွေဒီ ERI ကိုပဲเนาะကိုယ့်ရဲ့လိုအပ်ချက်တွေเนาะကိုယ့်ရဲ့เนาะအစင်မပြေမှုတွေကိုပဲကျွန်တော်လောကမှာเนาะ online ပေါ်မှာเนาะချပြပြီးတော့လူတွေကိုပြောနေုံနဲ့မပြီးပါဘူးကျွန်တော်တက်တာထဲမှာထိုအရာတွေတဲ့เนาะကိုယ့်ရဲ့အစင်မပြေမှုတွေเนาะကိုယ့်ရဲ့အခြေအနေတွေเนาะပြောတာထက်ကျွန်တော်တက်တာထဲမှာဘာလို့ရမလဲဆိုတော့ရှင်
ဖခင်ရဲ့ကောင်းမဲ့ခြင်းတွေကျွန်တော်များများပြောထုတ်ဖို့ညလိုအပ်တာဖြစ်ပါတယ်။ hallelujah hallelujah ဖခင်ကကျွန်တော်ဒီအချိန်မှာဒီလိုအခြေအနေကြုံနေရပေမဲ့ဖခင်ကကောင်းမဲ့တဲ့ဖခင်ဆက်လက်ပြီးတော့ကောင်းမဲ့အောင်မြတ်ဖခင် hallelujah ဖခင်ရဲ့နာမတော့ကျွန်တော်လူအလဲမှာလူများအမြင်မှာပရိသတ်အလဲမှာသူများကောင်းကြောင်းသူများမကောင်းကြောင်းလည်းမပြောဖခင်ရဲ့ကောင်းမဲ့ခြင်းကျွန်တော်ချီးမွမ်းကိုယ်ကိုယ်ချင်းအဖြစ် hallelujah တည်တည်ခံချင်းအဖြစ်ကျွန်တော်ပြောရမှာဖြစ်ပါတယ် hallelujah hallelujah ဒါဝိကနော်သူ့မှာခေါင်းဆောင်လည်းမရှိဘူးတော်ထဲမှာပြေးတဲ့ခါမှာသူ့မှာခေါင်းဆောင်နော်ဝိညာဉ်မှာသူ့ကိုနော်လမ်းပြပေးတဲ့ပုံကိုကြောက်လည်းမရှိဘူးနော်သူ့ကိုအကြံပေးနေတဲ့သူလည်းမရှိဘူးနော်သူ့ရဲ့တပည့်တွေကလည်းနော်သူ့ကိုအကြံမပေးတတ်ဘူးဒါပေမဲ့ဒါဝိကဖခင်နဲ့အချင်းဖခင်နဲ့အမြဲတမ်းချင်းယူတယ်ဖခင်နဲ့အမြဲတမ်းနီးစပ်တဲ့ခါမှာဒီလိုခက်ခဲရကာလမှာဘယ်လိုကြော်ဖြစ်ရမလဲဘယ်လိုစိတ်တော်နဲ့ကြော်ဖြစ်ရမလဲဘယ်လိုတည်ကြည်တော်သူဖြစ်လို့ရမလဲဒါဝိရဲ့နီလန်းသေးတာဖြစ်ပါတယ်ဟာလေလုယာဟာလေလုယာမင်းစိဒီကာလမှာเนาะကျွန်တော်ကိုအကောင်းဆုံးနီလန်းပေးမဲ့သူတွေမရှိဘူးကိုယ့်ရဲ့အနာမှာမရှိဘူးဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့ဒါဝိကဲတော့ဖခင်ရဲ့စကားတောင်ကျွန်တော်နေတဲ့မှာကြားဖို့ရင်တို့လို့ရတယ်ဟာလေလုယာတည်ကြည်တော်သူဖြစ်ပေါ်တဲ့ကျွန်တော်အဆုံးဖြတ်ချက်ချရမှာဖြစ်ပါတယ်hallelujah ကိုယ့်ရဲ့ရွေးချယ်မှုအရေးကြီးတယ် hallelujah လူများအလဲမှာဖခင်ကိုချီးမွမ်းဖွင့်တဲ့ကျွန်တော်ကိုယ့်ရဲ့ချီးမွမ်းတန်နေဖခင်ကလူတွေအထဲမှာလွင့်စေခြင်း hallelujah hallelujah အကြောင်းမူကားဂယုဏတော်ဒီကောင်းကင်ကကောင်းကင်တို့၎င်းတစ္ဆာတော်ဒီမိုးတိမ်တို့၎င်းမိပါ၏ဖခင်ရဲ့ဂယုဏဖခင်ရဲ့ကောင်းမြတ်ခြင်းဖယားရဲ့တစ္ဆာကျွန်တော်ဘက်မှာရှိပါတယ်ဆိုရက်ဖယားရင်တစ္ဆာဂရိပြူထားတဲ့အရာမိုးကောင်းကင်ထိမြင်တယ်မိုးတိမ်အထိမြင်တယ်ဟာလေလုယာဟာလေလုယာဘယ်တော့မှကျွန်တော်ဖယားရင်ကကျွန်တော်ကိုစုမပြစ်ဘူးတယောက်တည်းအထီးချံဖြစ်တဲ့ချင်းဖယားမထားဘူးဖြစ်တယ်သူ့ရဲ့ချစ်ချင်းမိတာသူ့ရဲ့ဂယုဏသူ့ရဲ့ကောင်းမြတ်ခြင်းကကျွန်တော်ကိုအမြဲတမ်းလိုက်နေမှာဖြစ်ပါတယ်ဟာလေလုယာဖယားရင်နဲ့ဆက်တွေ့နေသူရဲ့ဖယားရဲ့ကောင်းမခြင်းကျွန်တော်အတ္တတားမှာအမခံဖြစ်တဲ့အထိဖယားရဲ့မြင်တွေ့စီမှာဖြစ်ပါတယ်ဟာလေလုယာဖယားရဲ့ကျွန်တော်အမြင်နဲ့ကြည့်ရှုပေးတယ်စောင့်ရှောက်ပေးတယ်ကွဲကားပေးတယ်ဒါတင်မကကျွန်တော်ကိုအမြင်နဲ့ကြည့်ရှုပေးတယ်စောင့်ရှောက်ပေးတယ်ကြွေးမွေးပေးတယ်ဖယားရဲ့ဂျေဇုဂယုဏဘယ်တော့မှကျွန်တော်ပေါ်မှာမကုန်ခန်းနိုင်ဟာလေလုယာဒါဖယားရင်ရဲ့ကျွန်တော်အပေါ်မှာကြီးမားတဲ့ဂယုဏဖြစ်ပါတယ် hallelujah အိုဖခင်တခင်ကောင်းကြီးမြင့်တည်တဲ့ကိုတော်ကြီးမြင့်တော်မူစေတည်းမြေကြီးတပြင်လုံးကိုဘုန်းတော်လွှမ်းမိုးပါစေတည်း hallelujah မိတ်ဆွေတခါတည်းမှာကျွန်တော်ရင်ဆိုင်ရတဲ့အရာတွေကျွန်တော်ကိုတော့လွှမ်းမိုးပြီးတော့တော့ကျွန်တော်ဒုက္ခပေးတော့မှာပဲတော့ကျွန်တော်ကိုတော့ဒီထက်နေပြီးတော့တော့လွမြောက်လို့မရအောင်ကျွန်တော်ကိုတော့ချုပ်ကင်တော့မှာပဲလို့ကျွန်တော်ထင်တာတယ်။ဒါပေမဲ့ဒါဝေးကဖခင်ကြီးကအကြီးမြတ်ဆုံးဖြစ်တယ်ဆိုတော့ဝင့်ခံတယ်။ဟာလေလုယာကျွန်တော်ဖခင်ရဲ့ကောင်းမြတ်ခြင်းတွေကျွန်တော်မြင်မြင်ဝင့်ခံမှုတော်လွတ်တယ်။ကျွန်တော်ရင်ဆိုင်ရတဲ့အရာခသိန်းတွေထက်ဖခင်ကပို့ပြီးတော့ကြီးမြတ်တယ်။ဖခင်ကပို့ပြီးတော့ကောင်းမြတ်တယ်။ဖခင်ရဲ့ဂယုဏဖခင်မိသားစုကျွန်တော်အပေါ်မှာပို့ပြီးတော့ကြီးမားတယ်။ဟာလေလုယာဖခင်ရဲ့ကောင်းမြတ်ခြင်းကြောင့်မြင်မြင်ဝင့်ခံမယ်ဖယားရဲ့နော်ကြည့်ရှုခြင်းနော်ဖယားရဲ့အကြောင်းအရာတွေကျွန်တော်များများဝင်ခံမယ်ဆိုလို့ရှိရင်ကျွန်တော်အတ္တတာကျွန်တော်ရဲ့စိတ်နှလုံးညီကြောက်ရွံ့ခြင်းအတ္တတာထဲမှာနေရာမရတော့ဟာလေလုယာအမြဲတမ်းဖယားရှင်နဲ့အတူရှိခြင်းအဖြစ်အတ္တတာထဲမှာရဲရင်ခြင်းနဲ့ဖယားရှင်ကျွန်တော်ရည်တည်စေခြင်းအဖြစ်ပါတယ်ဟာလေလုယာဟာလေလုယာဟာလေလုယာဖယားရှင်ကသူ့ရဲ့သားသမီးတွေသူ့ကိုခိုးလုံတော်သူတွေတည်ကြည်တော်စိတ်တော်ပေးมาဖြစ်ပါတယ် hallelujah ဘယ်အရာအကြောင်းမျှကျွန်တော်ကြောက်ရွံ့ခြင်းမရှိရဘူးဖခင်ရဲ့စကားမျှော်လင့်ရတယ် hallelujah ဖခင်ကိုချီးမွမ်းဖွင့်အတွက်ဖခင်ကိုချစ်ဖို့ရန်အတွက်ကျွန်တော်အဆုံးပြတ်ချက်ချ hallelujah amen တော့ကျွန်တော်တစ်တာထဲမှာတော့ကျွန်တော်ဖခင်ရဲ့စကားကြားခြင်းရတော့ဖခင်နဲ့အချင်းယူခြင်းအဖြစ်ကိုယ့်ရဲ့တော့အတ္တသားထဲမှာတော့ဆုံးဖြတ်ချက်ချပြီးတော့တော့ဖခင်ကိုချီးမွမ်းကူကွယ်ခြင်းအဖြစ်ကျွန်တော်တစ်တာထဲမှာဝိညာဉ်ရမှာရောခန္ဓာရေးရမှာ哦နှလုံးသားရေးရเนาะစိတ်တဘောရေးရမှာ哦အမြဲတမ်း
ဖယားခင်ပေးတဲ့တည်ကြည်ခြင်းရဖို့ညဖယားခင်အလိုရှိတာဖြစ်ပါတယ်အရောက်ချင်းစင်တိုင်းနှုတ်ကပတော်ဖြစ်ဖယားခင်ထူကောင်းချီးပေးပါစေ